ဒီနေ့ကျွန်တော်ခံယူမဲ့နှုတ်ကပတ်တော်အားလုံးကျွန်တော်တို့စိတ်နှလုံးသားများတွင်လည်းနှုတ်ကပတ်တော်ခေါင်းစဉ်ကိုကျွန်တော်တို့ကြည်အောင် God's priority and preference ဘုရားသခင်ဦးစားပေးတဲ့သူ့အကြိုက်ဘာဟာလေလုယာအဲကျွန်တော်တို့စားတော့ဆိုင်သွားတဲ့အခါမှာအကုန်လုံးစားလို့ရတယ်ကြိုက်တာကျွေးလို့ရတယ် welcome ဒါပေမဲ့ဟိုကြိုက်တာရှိတတ်တယ်ဒီဟာလေးတော့ပို့ပြီးတော့နှစ်သက်တာလေးရှိတတ်တယ်ကျွန်တော်တို့ဘုရားခင်ကတော့ဘုရားနဲ့ဆိုင်တဲ့အားလုံးကိုလောကနဲ့မဆိုင်တဲ့အရာမှန်တယ်မဲ့အားလုံးဘုရားကြိုက်ပေါ့ဒါပေမဲ့ကျွန်တော်တို့စီမှာတဦးစီတဦးစီတဲ့သူ့ရဲ့เนาะသူ့ရဲ့ taste ပေါ့သူလိုချင်တဲ့အရာတဦးစီကျွန်တော်စီမှာရှိလေရှိတယ်အဲ့တော့မတူညီအောင်ဖန်ဆင်းထားတဲ့ uniquely ဖန်ဆင်းထားတဲ့ကျွန်တော်နဲ့မိတ်ဆွေအတွက်လည်းဘုရားခင်ကသူ့ရဲ့ preference ပေါ့ what he prefers เนาะကျွန်တော်တို့ဘာများသူမျှော်လင့်တောင်းတတယ်လဲသူဘာကိုဦးစားပေးလဲဆိုတာလေးကိုဒီနေ့ခိုင်ဖို့ရတဲ့အားလုံးကိုဖိတ်ခေါ်လိုပါတယ်ဘုရားခင်ဦးစားပေးတဲ့သူ၏အကြိုက်ဂလာတိဩဝါဒစာခန်းကြီး9ငယ်22ကနေ23မှာဝိညာဉ်ပဂတိအကျိုးမူကချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့တိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည်ထိုတို့သောအကျင့်ကိုအဘယ်တရားများမမြစ်တာ baseline အနေနဲ့နော်အောက်ခြေကျွန်တော်အားလုံးအတွက်တပြေးညီတည်းပြောရမယ်ဆိုရင်တော့ဝိညာဉ်အသီးတီးခြင်းသည်ဘုရားရဲ့ဦးစားပေးဖြစ်တယ်။အသီးပွင့်ကိုပဲဦးစားပေးသလားဆိုရင်တော့မဟုတ်ဘူး။ဘာလို့လဲဆိုတော့ तू ကပြောတယ်ငါဒီစပြည့်နယ်ပြင်ဖြစ်တယ်။တင်းတို့ဒီအကိုင်းခက်များဖြစ်တယ်။တင်းတို့ဒီငါနဲ့တော့မထိဆက်ဘူးဆိုရင်တင်းတို့ဒီငါနဲ့မတီးဘူးဆိုရင်ဘာမှမလုပ်နိုင်ဘူးလို့ယေရှုကပြောထားတယ်။အာမင်။ဒါကြောင့်အသီးပွင့်နဲ့တော့ကောင်းကြီးနဲ့မျက်နှာသာနဲ့ပရိုမိုးရှင်းနဲ့ယာဒူးတိုးခြင်းနဲ့တော့နောက်ပြီးလို့ရှိရင်ငွေကြေးချမ်းသာမှုနဲ့တိုင်းထွာတာတော့မဟုတ်ဘူး။နောက်ပြီးတော့ကျွန်တော်တို့တစ္ဆာရှိနိုင်လုံးလို့ဝิญဉာဉ်အသီးတွေတီးနိုင်လုံးလို့ဝิญဉာဉ်မာနကြီးသွားဖို့လည်းမဟုတ်ဘူးတို့ရတယ်ဘုရားနဲ့တကယ်ထိဆက်တယ်ဆိုတော့အသီးပွင့်မှာတော့ထင်ရှားတယ်စံစာတစ်ပိုက်မှာဆိုရင်အသီးအချင်းအပင်ရဲ့သဘောကိုသိရတယ်ဟာလေလုယာလူတယောက်ရဲ့အကြောင်းကိုသိချင်တယ်ဆိုသူနဲ့နိုင်ဝက်လောက်စကားပြောကြည့်လိုက်ရင်သူဒီဘောလုံးဝါသနာပါသလားနောက်လို့ရှင်သူကရုပ်ရှင်ဘိုင်းကိုနည်းနည်းပို့ပြီးတော့ခိုက်သလားအစားတောက်ဘက်ကိုတလိုင်းသွားနေသလားနောက်လို့ရှင်က fashion တင်းနဲ့သွားခြင်းတဲ့ပုံစံရှိသလားနောက်လို့ရှင်အတင်းပဲထိုင်တုပ်နေသလားဆိုတော့တော့နိုင်ဝက်လောက်စကားပြောရင်သဘောပေါက်လာတယ်အဲ့တော့လူတယောက်ရဲ့နှုတ်မှာထွက်လာတဲ့ရာသူ့နှလုံးသားထဲမှာတူထားတဲ့ရာဖြစ်တယ်လို့ကျမ်းစာကလူကာထဲမှာပြောထားတယ်။ဒါဆိုရင်ဘုရားကသင်တဲ့ကျွန်ုပ်ကိုဝိညာဉ်အသီးသီးဖို့ညော်လင့်နေတယ်။အဲ့ဒါကကျွန်တော်တို့အားလုံးအတွက်ဘုရားပေးထားတဲ့ priority ဖြစ်တယ်။ hallelujah ။ကျွန်တော်တို့စိတ်ရှည်တာကသဘောကောင်းလို့စိတ်ရှည်တာမဟုတ်ဘဲနဲ့ဝိညာဉ်သီးသီးနေပါလားဆိုတဲ့ဆုံးဖြတ်ချက်နဲ့စိတ်ရှည်ကြရအောင်။ amen ။ကျွန်တော်တို့ချစ်တယ်ဆိုရင်လည်းချစ်စရာကောင်းလို့ချစ်တာလည်းကောင်းပါတယ်။ဒါပေမဲ့ချစ်စရာကောင်းမကောင်းကောင်းကျွန်တော်ဟာချစ်ချင်းအသီးကိုသီးနေတယ်။ hallelujah ။တော့ကျွန်တော်တို့ဝမ်းမြောက်စရာကောင်းနေသလားတိတ်မကောင်းတိတ်ပျော်စရာမကောင်းဒါပေမဲ့ခရစ်တော် night ဝမ်းမြောက်ခြင်းဒီငါ့ရဲ့ခွန်အားဖြစ်တယ် praise the lord ငြိမ်သက်နေသလားအိုးမြန်မာနိုင်ငံလည်းမငြိမ်သက်ဘူးဘယ်နေရာမှမငြိမ်သက်ဘူးငလင်တွေလှုပ်ပြန်ပြီးဟောကြီးရေတွေကြီးပြန်ပြီးအမျိုးမျိုးထင်ရှားလာတဲ့အခါမှာငြိမ်သက်ခြင်းကခရစ်တော်ထဲမှာပဲငြိမ်သက်တယ်ဘယ်ချိန်မှငြိမ်လဲမငြိမ်လဲဆိုတာသိတာလဲဆိုတော့လိုင်းတဘိုးရိုက်ခတ်တဲ့အခါကြမှာကျွန်တော်တို့တကယ်ကြောက်တက်သလားမကြောက်တက်လားဆိုတာသိနိုင်ပါတယ်ဒါကြောင့်ငြိမ်သက်ခြင်းကျွန်တော်တို့နောက် long suffering လို့ခေါ်တဲ့ကျွန်တော်တို့စိတ်ရှည်ခြင်းနော်ခန္ဒီပေါ့တီးခန့်ခြင်းပါရမီပေါ့စားတဲ့အရာတွေဝิญဉ္ဇီ6မျိုးကိုဒီနေ့တော့အသေးစိတ်မပြောတော့ဘူးတီးခြင်းလဲဆိုရင်ဂလာတိခန်းကြီး9အငယ်20နဲ့23ကိုကျွန်တော်တို့ဖတ်ဖို့ဖြစ်တယ်ဆိုတော့အဲ့ဒါကကျွန်တော်တို့အတွက်ပထမဦးဆုံးဘုရားခင်ရဲ့ဦးစားပေးယုံကြည်သူတိုင်းမှာငါရစိတ်တိုးတဲ့မျိုးမလို့ငါတို့တစ်မျိုးလုံးကစိတ်ကိုလက်တစ်စစ်ပဲရှိတယ်အဲ့ဒီလိုမျိုးမျိုးရိုးနဲ့တွားဖို့မဟုတ်ပဲခရစ်တော်ရဲ့ DNA ထဲမှာဝิญဉ္ဇီတီးတီးဖို့ခရစ်တော် night တည်တယ်ဆိုရင်အတီးတီးမှာဖြစ်တယ်။စပစ်တီးစပစ်နွယ်ပင်ကစပစ်တီးတီးမှာဓမ္မတာဖြစ်တယ်။တည့်ရပင်ကတည့်ရတီးတီးမှာဓမ္မတာဖြစ်တယ်။ဝิญဉ္ဉ်လူဖြစ်တဲ့ကျွန်တော်တို့ရဲ့မိတ်ဆွေကတော့ဝิญဉ္ဉ်တီးပဲတည်ကြပါစို့။အဲ့ဒါကတစ်ချက် okay ဆက်သွားရအောင်ဒုတိယနဲ့အရေးကြီးဆုံးပိုင်းကိုကျွန်တော်တို့ချက်ချင်းပဲတွားလိုက်ကြရအောင်။ဒါဆိုရင်ဘုရားရဲ့ဦးစားပေးရပါများဖြစ်မယ်။သခင်ယေရှုကိုတော်တိုင်းပဲလေနော်။တို့ဒီစမုံစဘာတို့နော်နန်နန်ပင်တို့ဒါတွေကိုဆယ်ဖို့တို့တွေမှန်တော့တိကျလောက်ကြတယ်ဒါပေမဲ့ဘုရားရဲ့တရားဒေသနာကြတော့မတည်ကြဘူးလေ။ဒါကြောင့်အရှိမပြောတဲ့အရာကိုငါပယ်ဖို့မပြောပါဘူးတဲ့။လုတ်ပါတဲ့ဆေဘုတို့ကိုမှန်မှန်ပေးပါ။ဒါပေမဲ့ဘုရားရဲ့စကားကိုနားထောင်ဖို့လည်းရည်ကြီးရတော့တဲ့။ဟာလေလုယာ။ဆိုတော့ခင်ယေရှုကိုယ်တိုင်ကပင်လေနှမျိုးနှမျိုးနှိုင်းရှင်ပြောတတ်တယ်။ဒီနေ့မှကျွန်တော်တို့နှိုင်းရှင်တဲ့အရာလေး3-5ခုလောက်ကျွန်တော်ကြည့်ပြီးတော့တက်တာအတွက်တိဆောက်စရာဖြစ်ဖို့ခံယူကြရအောင်။နံပါတ်1ကဘုရားခင်ရဲ့ preference ကဘာလဲဆိုတော့ရစ်မျိုးထက်နာခံခြင်းကိုသူကပုံကြိုက်တယ်။ဟာလေလုယာ။နာမခံမဲနဲ့ပုံကံနဲ့ဝိညာဉ်နဲ့သင်ကအထောင်အတောင်းပေးလူနေလေ။ဒါမှမဟုတ်ရှင်ကျွန်တော်တို့ကအကြီးကျယ်ပူဇော်ဖို့အတွက်ပြင်ဆင်ထားပြီမဲ့နာခံခြင်းမရှိတဲ့အတ္တတော်ဘုရားခင်ကမနစ်မြို့။ဒါကြောင့်မလို့ရှောလူကကောင်းမယ်ထင်ပြီးတော့သူကရှင်မြင်ဂတ်နဲ့တကွအကုန်လုံးဖြက်စီးပါလို့မှာပြီမဲ့တိုးနွားစိတ်တွေကစူဖြိုးတဲ့အကောင်တချို့ကိုသူ့ဟာသူ့စိတ်နဲ့သူတော့အိုင်းဖြက်ပြီးတော့
မဖြတ်စည်းပဲခြံထားလိုက်တယ်။အဲ့ချိန်မှာရှမွေလပြောတယ်ဘုရားခင်ကရင်မျိုးထွက်ရင်မျိုးထက်နာခံခြင်းကိုပို၍နှစ်သက်တည်ဖို့တော့ဟာလေလုယာ။ဒါကြောင့်ရင်မပူဇော်ရဘူးလို့မပြောဘူးဒါပေမဲ့ရင်ပူဇော်မှာတော့နာခံခြင်းပါမှဘုရားခင်ကပူဇော်မှာဖြစ်တယ်ဟာလေဘုရားခင်နှစ်သက်မှာဖြစ်တယ်အာမင်။ဟင်းတမဲအရန်ကောင်းပေမဲ့စားမပါတဲ့ဟင်းကပေါ့ပြက်ပြက်ဖြစ်သလိုပဲအဲ့ဒါမှမဟုတ်အဲ့အရာအတွက်လိုအပ်တဲ့ ingredient တစ်ခုလိုလို့ရတယ်အဲ့ဒါမပါရင်စားလို့တော့ဖြစ်တယ်ဒါပေမဲ့အရန်ကြီးကတွေးမတွေ့ဘူးဥမာအလွယ်ဆုံးပြောဆိုအိုက်ကချန်းဆိုလို့ရှိရင်ချက်သီးလိုမျိုးအရာလေးတစ်လုံးလေးနှလုံးလောက်မပါဘူးဆိုရင်တိတ်ပြီးတော့အိုက်ကချန်းနဲ့မတူသလိုခံစားရတယ်မိုးလက်ဆောင်ဆိုမှတော့နည်းနည်းလေးနန်တပုလေးနည်းနည်းပါမှလည်းမိုးလက်ဆောင်ရတာရှိတယ်ဆိုတော့ဘုရားခင်ကကျွန်တော်တို့ရဲ့ရစ်မျိုးကိုသူကနှစ်သက်ပါတယ်သို့တော်လည်းနာခံခြင်းမပါဘူးဆိုရင်တော့ကနှစ်သက်တော့ hallelujah ဒါကြောင့်ဒီလိုပြောလို့ကျွန်တော်တို့ရင်မျိုးတွေကိုမပူဇော်ရတော့မဟုတ်ဘူးမလူရတော့မတန်းရတော့မဟုတ်ပဲနဲ့နာခံခြင်းအပြည့်နဲ့ပူဇော်တတ်ဖို့ရည်ကြည်ပါတယ်ဒီနေ့ကစပြီးကျွန်တော်တို့ပြန်လဲစမ်းစစ်အောင်ကျွန်တော်လုပ်နေတဲ့အရာတွေအားလုံးကဘုရားကိုပူဇော်ခြင်းမှန်ပေမဲ့နာခံခြင်းပါရလားအာမင်နောက်မှရှိတယ်ပြောင်းနာခံခြင်းပါရလားမယ်ဆိုပထမဆုံးခန်းကြီး15ငွေ20နှစ်မှာရှမွေလာကလည်းထာဝရဘုရား၏အမိန့်တော်ကိုနားထောင်ခြင်း၌အားရတော်မူတကယ်သူမိရှုရာရင်အစရှိသောရင်မျိုးတို့ကိုပူဇော်ခြင်း၌အားရတော်မူတော်တဲ့အာမင်ဆက်ကြည့်မယ်ဒုတိယချက်ကိုပဲဆုံးသွားကြည့်အောင် submission then offering ကျွန်တော်တို့ယူဆောင်လာတဲ့လူတန်းတဲ့အလူငွေကိုဘုရားခင်နှစ်သက်ပါတယ်သို့တော့အဲ့ဒါရဲ့အထက်မှာသူက submission ကိုပို့ပြီးတော့လိုချင်တာဖြစ်တယ် submission ဆိုတဲ့အခါမှာကိုယ့်ကိုဆက်ကပ်အနံ့ခြင်း we know where we belong toကျွန်တော်တို့ဘယ်အသင်းတော်မှာကိုယ့်ကိုဆက်ကပ်ထားတယ်လဲကျွန်တော်တို့ဘယ်အိမ်ထောင်မိသားစုမှာဆက်ကပ်ထားတယ်လဲနော်လင်းနဲ့မရနဲ့စကားများတိုင်းကျွန်တော်တို့စိတ်ကောက်တိုင်းအိမ်မပြောင်းဘူးဆိုရင်အိမ်လို့တင်တတ်မှတ်ထားတဲ့ဆက်ကပ်အနံထားတဲ့နေရာပဲနေရာလေဆိုတော့ပျော်ပျော်မပျော်ပျော်အိမ်ကိုပြန်လာရမယ်နော်အရင်ကြီး mood မကောင်းလဲကိုတက်ရောက်တဲ့ဖျားเจ้าကိုလာရမယ်အရင်ကြီးဒီနေ့မှာရင်တက်ကြွမနေလဲကို commitment လုပ်ထားတဲ့ဆက်ကပ်ထားတဲ့ home set မှာပါဝင်ရမယ် hallelujah ဒါဆက်ကပ်အနံခြင်းဖြစ်တယ်အလုံးမှာနေတိုင်းပျော်နေတဲ့သူနေတိုင်းရာနှုန်းပြည့်ပျော်နေတဲ့သူလက်ထောင်ဆိုရင်ဘယ်သူမှရှိမယ်မသိဘူး။ဘာလို့ဆိုတော့တရက်တလေမကရက်ပေါင်းများစွာသည်စိတ်ဖြစ်စည်းမှုနဲ့ကျွန်တော်တွားလာနေတယ်။ဘာလို့မှန်မှန်တွားနေလဲ။တို့ဘုံရမှာနေတော့မိုးကတိတ်မရှိတော့မိုးမရွာတော့ကျွန်တော်အများတန်းလွေခေါင်းမိုးခေါင်းတဲ့အရက်ဖြစ်တယ်ဆိုတော့မိုးရမှာမိုးရထွက်တည်တည်လိမ့်မယ်။ဂျွန်လမှာမိုးရသည်စဝင်နေဖြစ်တယ်။အကြောင်းကလည်းစဖွင့်နေဆိုတော့မိုးရရင်ကျွန်တော်တို့ကအော်တိုအကြောင်းပိတ်တယ်ကျွန်တော်တို့ဘုံရမှာ။အကြောင်းတက်ကြမလို့ကျားရီဆမရီလည်းမိုးရွာလို့ရှိရင်သူကတိတိတာတာမတိတာအသားလေး hint လုပ်ထားတယ်မိုးလဲရွာတယ်ဆိုကလေးတို့နေ့လည်ပိုင်းပြန်ချင်းလဲပြန်ကြလို့မပြောရုံတမယ်လေးပဲကျွန်တော်တို့ပြန်လွတ်တယ်လို့ပဲအားကြောင့်မိုးရွာဆိုကျွန်တော်ကြောင်းမသွားတော့ဒါ officially မိုးနဲ့ကျွန်တော်တို့ညှိထားပြီးသားဆိုတော့သူတို့ကဒါပေမဲ့ရန်ကုန်မှာပဲခူးမှာဆိုတော့ဒီမိုးများတဲ့အရက်မှာကျတော့မိုးရွာလို့ excuse မရှိတော့စင်ကာပူမှာမိုးရွာလို့ excuse ရှိတော့ယုံသွားမြဲသွားရတယ်ကြောင်းသွားမြဲသွားရတယ်အလုတ်သွားမြဲသွားရတယ်ဟုတ်ပါသလား amen အားပါလို့လေစက္ကန့်အနန္တလာကိုရင်လာစားပေးမယ်ဆိုတဲ့ຢာလေးနဲ့စက္ကန့်တာလာဒီနေ့ဖခင်နဲ့ကျွန်တော်တို့ကလာစားပေးမဟုတ်တယ်မေဖခင်တသက်လုံးအတွက်ကျွန်တော်တို့ကိုရွေးဝယ်ထားပြီးသားဖြစ်တယ် hallelujah ဒါပေမဲ့သူကဂျွန်တယောက်လိုဝယ်တာမဟုတ်ပဲနဲ့ကျွန်တော်တို့ကိုတားအရာကိုပေးတာဖြစ်တယ်ရှင်ပေါလုကငါဘသူမှရဲ့ဂျွန်မဟုတ်ပေမဲ့လူအများကိုရစေခြင်းကလူတကာရဲ့အစီခံတယ် hallelujah ကျွန်တော်တို့ကအပြစ်တရားရဲ့ကြေးဂျွန်ကိုတော့လိုလိုချင်းချင်းခံယူတယ်အော်ကျွန်တော်လုတ်ချင်တာမဟုတ်ဆရာကြီးအပြစ်တရားကိုကကျွန်တော်ဆွဲနေတာအပြစ်တရားရဲ့ဂျွန်ဆိုတဲ့ excuse အောက်မှာအပြစ်ကိုလိုလိုချင်းချင်းလုပ်တယ်ဒါပေမဲ့တရားသဖြင့်ကျွန်တော်ဖြောက်မှတ်ခြင်းရဲ့ကြေးကြုံရောက်လာတဲ့ခါမှာလဲမလုတ်ခြင်းလဲဖြောက်မှတ်ခြင်းကလုတ်ခိုင်းလို့ကျွန်တော်လုတ်နေတယ် hallelujah ကျွန်တော်မတီးခြင်းလဲဖြောက်မှတ်ခြင်းကဝิญဉ္ဇီတီးခိုင်းလို့ကျွန်တော်တီးနေတယ်ဖြစ်ရမယ် hallelujah ကျွန်ချင်းတူတူကျွန်တော်တို့ကဒီဟာကလွတ်လပ်ခွင့်ပေးထားတဲ့ကျွန်ဖြစ်တဲ့အတွက်ကျွန်တော်ကညာတော်အဖြစ်အလွဲသုံးစားလုပ်ပြီးတက်ကြတယ်ဒီနေ့ကစပြီးကျွန်တော် submission ကိုတားရနားလဲသိရကြည့်ပါတယ်လူတန်းချင်းတဲ့စက္ကန့်အနှံ့ခြင်းကိုဘုရားပို့ပြီးအရာသာတွေ့ဒီမှာရှိရပြောအောင်စက္ကန့်အနှံ့ခြင်းကိုပို့ရတာတွေ့တယ်လို့ပြောအောင်အာမင်အဲ့တော့ခုနကျမ်းပိုက်ကိုပဲကျွန်တော်တို့ဒုတိယပိုင်းလေးပြန်ဖတ်ရအောင်အလိုတော်တို့လိုက်ချင်းသည်ရင်မျိုးထက်တာ၏ကောင်း၏နားထောင်ချင်းသည်တိုးတီးစီဦးထက်တာ၍ကောင်း၏ဒီနေရာမှာတော့ obey เนาะလို့ပြောတယ်ဒီမှာအင်္ဂလိပ်လိုထဲမှာโอเคဆိုတော့ကျွန်တော် ESV version မှာသူကပြောလို့ဆိုတော့ submission ကိုငါပူကြိုက်တယ်လို့သူကပြောထားတယ်ဆိုတော့ submission ဆိုတဲ့ခါမှာစက္ကန့်အနှံ့ခြင်းကျွန်တော်တို့ကိုယ့်ကိုအနှင်းထားတဲ့အရာဖြစ်တယ်ဥမာចောင်းသားဘုရားမှာ9တန်း7တန်း10တန်းရောက်လာတဲ့ခါမှာကျွန်တော်တို့မြန်မာပြည်မှာဆိုရင်ခန်းနေ ABCD ခွဲထားတယ်။ဒါအဲ့တော့ ABCD ကိုယ့်ရဲ့အခန်းကိုကိုယ်သွား10တန်းချင်းတူတူကိုယ့်ကိုတတ်မှတ်ထားတဲ့အခန်းကိုကိုယ်သွားရတယ်။ကိုယ့်ကိုတတ်မှတ်ထားတဲ့ကိုယ့်အတန်းမှာကိုထားရတယ်။နောက်မနေ့ចောင်းစားဖွင့်ခြင်းမှာနေရာဦးကြတယ်။အရက်ပူရဲ့အရှိသွားပေါ့ကျွန်တော်အများတန်းရှိတန်းမှာထိုင်ရတယ်။နော်ညနေသားရကြက်နော်ဆိုတော့အဲ့တော့အရှိဆုံးတန်းမှာထိုင်ရတယ်
ပထမဆုံးတွေမှာလူရတာတော့ကျွန်တော်ထိုင်ကုန်နေလူရတယ်တချို့မျက်လုံးမကောင်းတဲ့သူတွေကအရက်ရှည်ရှည်ပူပူသူတို့ကတော့အာအရှိဆုံးတန်းမှာရအောင်လုပ်ကြတယ်ရအောင်လူကြတယ်ဆိုတော့ကျွန်တော်တို့တတ်မှတ်ထားတဲ့ထိုင်ကုန် confirm ဖြစ်ပြီဆိုရင်နေ့တိုင်းအကိုကျွန်တော်တို့သွားရတယ်အဲ့မှာသွားထိုင်တယ်တနေ့လုံးထိုင်တယ်စာသင်တယ်ရေးတယ်ပြန်သွားတယ်ဆိုတော့ submission ဆိုတာကကိုယ်လှုပ်ချင်ခြင်းမလှုပ်ချင်ခြင်းကိုယ်ကိုအနံထားတဲ့နေရာကိုတစ္ဆာရှိစွာသွားရောက်ခြင်းလှုပ်ဆောင်ခြင်းဖြစ်တယ်ဒါကြောင့်ဒီနှစ်ခုကိုဘာလို့တွန်တွဲလဲဆိုတော့ရှံဝေလာကဘာလို့ဒီဟာကိုတွန်တွဲပြီးပြောထားလဲဆိုတော့စက္ကန့်အနှံချင်းမပါတဲ့လှူဒန်းချင်းเนาะကျွန်တော်တို့ဒါကြောင့်စက္ကန့်အနှံဆယ်ဖို့တစ်ပုတ်ကိုဘာလို့ဖခင်ကကျွန်တော်တို့နှစ်သက်ပြီးတော့ပတင်းပေါက်တွေအကောင်းကြီးမတင်းပေါက်တွေဖွင့်သိမ်းပြီးတော့ကောင်းကြီးမင်္ဂလာပေးလဲဆိုတော့ဝင်းဝေးရတိုင်းသူ့ကိုတတိရမယ်ဆိုတဲ့စက္ကန့်ချင်းဖြစ်သွားတာဘယ်လောက်ပဲမြဘေးဘေးပဲမှလှူပါဆိုရင်တော့ချမ်းသာတဲ့သူတွေကအဲ့ဒီကျွန်တော်တို့တစ်နှစ်လုံးလုံးကုတ်ကပ်ပြီးတော့ထဲတဲ့ဆယ်ဖို့တစ်ပုတ်လောက်ကိုသူတို့ကတစ်ချိန်တည်းလဲထဲထဲနိုင်မှာပဲလေနော်ချမ်းသာတဲ့လူတွေကပမာဏနဲ့မတော်ပဲကျွန်တော်တို့ဆယ်ဖို့တစ်ပုတ်တောင်းတာကတ်တီးကတ်သက်တောင်းတယ်လို့ပြောစရာရှိပေမဲ့အဲ့ဒါကျွန်တော်ရဲ့စက္ကန့်အနံမှုစမ်းစစ်နေတာဖြစ်တယ်ဝင်ငွေရတိုင်းဆယ်ဖို့တစ်ပုတ်ကဖျားဥစ္စာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဖျားနဲ့အမြဲတမ်းထိဆက်နေခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်စက္ကန့်အနံခြင်းဟာပူဇော်တဲ့လူတန်းချင်းတဲ့ပို၍သူအရသာတွေ့တယ်ဆိုတော့တွေ့ရတယ်နံပါတ်Little with righteousness than great revenues with injustice. မတရားဖြင့်ရတဲ့ဥစ္စာအများကြီးအထက်ကြောက်မှချင်းပါရမီလေးနဲ့ရတဲ့ဥစ္စာအနည်းငယ်ကိုရတာတွေ့ရပြန်ဖြစ်တယ်။ဒီလိုပြောလို့ဘုရားကျွန်တော်တို့ကိုဆင်းရဲစေချင်တာလားဥစ္စာနည်းနည်းပဲပေးချင်တာလားမဟုတ်ပဲနဲ့သူကျွန်တို့တိုးပွားတာကိုနှစ်သက်တယ်လို့ပြောရတဲ့ဘုရားဖြစ်တဲ့အတွက်ဒီနေ့ကျွန်တော်ချမ်းသာလေးလေးသူကဝမ်းမြောက်လေးလေးဖြစ်တယ်။သာသမီအကောင်းစားလို့မိဘတွေထိုင်ကုန်တဲ့လူမျိုးမရှိဘူးနော်။ဆိုတော့ဘုရားခင်ကျွန်တော်တို့ရဲ့အဖဖြစ်တယ်ကျွန်တော်တို့ကိုကောင်းစားစေချင်လွန်းလို့စည်းစိမ်ရှိတော်လေစည်းရဲချင်းကိုခံတော်မူတော့ကျွန်တော်တို့အတွက်ဘုရားခင်ကစည်းစိမ်ကိုပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာဆိုတော့မတရားတော့ဒါပေမဲ့မတရားသဖြင့်ရတဲ့ဥစ္စာအများကြီးရှိတာတဲ့ဖြောက်မှချင်းပါရမီလေးနဲ့အနှဲငယ်သောဥစ္စာကိုပို၍အရသာတွေ့တဲ့ဘုရားဖြစ်ပါတယ်ဒီမှာရှိလို့ပြောအောင်ကြားတယ်နော်လို့ပြောရအောင်နော်တုတ်တန်ကျန်ခန်းကြီး16အငယ်10မှာဖြောက်မှချင်းပါရမီနဲ့ရှင်သောဥစ္စာအနှဲငယ်သည်မတရားသဖြင့်ရသောဥစ္စာအများကြီးတဲ့ဒါ၍ကောင်း၏ဟာလေလုယာဥစ္စာများတာကောင်းပါတယ်ချမ်းသာတာကောင်းပါတယ်ဒါပေမဲ့တရားသဖြင့်ရဖို့သိရေးကြည့်တယ်။ဒါကြောင့်ဒီမော်တီဩရာစာထဲမှာဆိုရင်အသင်းတော်မှာပါဝင်တဲ့အသင်းထောက်တွေအသင်းအုပ်တွေနောက်အသင်းတော်မှာကောင်းဆောင်တွေဆိုရင်မတရားသောစီးပွားကိုမတက်မရဘူးဆိုတာကျမ်းစာမှာပါပြီးသားဖြစ်တယ်။အဲ့တော့ဆိုလိုတာကတမန်အားဇီဝအဖြစ်ဘုရားခင်ကကျွန်တော်တို့ကိုကြီးထွားစေတယ်ရင့်ကျက်စေတယ်ကျွန်တော်တို့ကိုစိုက်ပျိုးသမျှကိုဘုရားခင်ကကောင်းကြီးပေးပြီးတော့တိုးပွားစေမဲ့ဘုရားဖြစ်တယ်။ဒါပေမဲ့မတမန်သောစီးပွားရေးဖြစ်တဲ့အရာတွေမူရစီဝါတောင်းဝယ်ခြင်းတွေသူများသားသမီးတွေတေးကျပြက်စီးပြီးမိဘတွေမျက်ရည်ကျပြီးကိုကဒီမှာအဲ့မောင်ခိုလို့တည်တဲ့လူကအကောင်းစားနေပြီဆိုရင်ဘယ်တော့ဝန်နေစရာကောင်းမလဲ။ဒါမျိုးတွေပေါ့။ဆက်ပြီးကျွန်တော်တို့မတရားသောအရာတွေ corruption တွေမတရားသောလှည့်ဖြားခြင်းတွေနဲ့တရားသောစီးပွားရေးတွေကြောင့်ရတဲ့ချမ်းသာခြင်းကတော့ဘုရားခင်ကအရသာမတွေ့ဘူး။တောင်းမတ်ခြင်းပါရမီရတဲ့အနည်းငယ်သောဥစ္စာပဲလေ။ဘုရားကဒါ၍သဘောတွေ့တယ်ဆိုတာကိုသိရပါတယ်။ဆက်ကြည့်အောင်နော်။တုတ်တန်ကျန်ခန်းကြီး16ငွေ17မှာဈေးတယ်တွေအတွက်နော်ကျွန်တော်တို့ဟုတ်ကဲ့အတိအကျပြောထားတဲ့အရာကမှန်သောအလေးနဲ့မှန်သောချိန်တွင်သည်ထာဝရဘုရားဤဥစ္စာဖြစ်၏ဟာလေလုယာအဲတော့နောက်ကမာပြီးပြန်ပြီးကိုယ်စုံဆိုင်ဖွင့်မယ်ဆိုရင်တုတ်တန်ကျန်ခါကြီးစကြောင်းငယ်စတိကိုမှတ်ထားပါအလေးမကိုးပါနဲ့နော်ဆိုတော့မှန်သောအလေးနဲ့မှန်သောချိန်တွင်ကိုဘုရားခင်ကနှစ်သက်တဲ့ဘုရားဖြစ်တယ်ကျွန်တော်ငငယ်တုန်းကအမေကဈေးကိုခေါ်သွားတယ်ဆိုရင်ဝက်သားတွေဆိုရေထိုးလားကြက်သားတွေဆိုရေထိုးလားဘယ်လိုလဲသူကကောင်းကောင်းကြည့်ပြီးတော့မှပြီးရင်သူကတစ်ချက်ပဲအမကြီးပြည့်တယ်နော်ပြည့်တယ်အမာတိချိန်ခွင်မှာသွားချိန်မှာတော့ဆိုသူတို့ထတ်ထဲတယ်ထတ်ထဲတယ်ဆိုတော့ခုနကမပြည့်တဲ့သဘောမှရှိရဲဆိုတော့အဲတမာတိချိန်ကဘလောက်ခွင်ဘလောက်မှန်လဲမှန်လဲမသိဘူးတခါမှတော့ကျွန်တော်တမာတိချိန်ခွင်အမေကျွန်တော်ခေါ်သွားတယ်ဒါပေမဲ့ तू ကအများအမ်းပြောတယ်ခဏနေတမာတိချိန်ခွင်သွားချိန်မှာတော့ဆိုတော့ကြောက်တယ်သူတို့ကထတ်ထပ်ထည့်ပြီးတယ်ဆိုတော့အမှန်တော့ချိန်ခွင်ဘုရားကြီးကနှစ်သက်တယ်တင်းငယ်တော့ຢာလေးပဲဖြစ်ပါစေကျွန်တော်တို့ကမှန်မှန်မကန်တော့ကျွန်တော်တို့စားလေးငရုတ်ကောင်းလေးဖြူပြီးတော့နတ်နတ်နဘရမနှမ်းလေးဖြူပြီးတော့မှအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ပြောလေးရှိတယ်ကိုပြစ်ကိုဖုံးပြီးတော့မှကျွန်တော်ဘာမှမလို့ကျွန်တော်ဒီလိုလေးပဲပြောတာပြောတော့အခုကအရန်ချိုခုနကပြောတော့ကတကယ်တော့ထဝါးစားတော့မဲ့ပုံစံပြောတဲ့ခါကျတော့အရန်နေဖြစ်ကြတာဒါပေမဲ့တကယ်တရားခွင်ရောက်လာတဲ့ခါမှာကျွန်တော်ပြောတာဒီလိုလေးပါအတန်းအပြောင်းသွားပြီဆိုတော့ကျွန်တော်တို့မှန်ကန်မှုကိုဖြောင်းမှန်းမှုကိုတိတ်နစ်တက်တဲ့ဖြစ်ဖြစ်တယ်ဟာလေလုယာအမလေး humbleness than pride of course ဒါကတော့တိကျတဲ့မာနထောင်ွားခြင်းတဲ့ယာကြီးကနှိမ့်ချခြင်းကိုပြရတယ်ကိုနစ်တက်တဲ့ဖြစ်ဖြစ်တယ်ကျွန်တော်တို့ကကျွန်တော်တဘောကြတဲ့အရာတခုကပါလဲဆိုတော့ကျွန်တော်တို့အခွက်50 20 30ဇလန်းမှာယေရှုကဥပမာပေးခဲ့တယ်ဆိုတော့အခွက်30အခွက်30ရတဲ့သူကိုငယ်တော်မူ၌တစ္ဆာရှိတယ်လို့ဆိုတော့အခွက်20ရတဲ့သူကိုငယ်တော်မူ၌တစ္ဆာရှိတယ်ကြီးတော်မူပေးတယ်အခွက်50လည်းထုံးနေတော့ပြောတယ်သူတွက်ကအခွက်50လည်းပါမွားပဲဘုရားတွက်ကတော့အခွက်20လည်းပါမွားပဲဘာလို့ဆိုတော့ကျွန်တော်တို့ရဲ့အတီးတီးကျွန်တော်တို့လှုပ်ဆောင်နိုင်တဲ့ပုံမှာမူတည်ပေးတာဖြစ်တယ်သူတွက်ကကျွန်တော်တို့အရင်ကြီးပြီလို့ပြောနေတဲ့အချိန်မှာဘုရားခင်ကကောင်းကင်အမြင့်ကြီးရှိသေးတယ်ငါသားငါတပည့်လို့ပြောနေတာဖြစ်တယ်ဟာလေလုယာ
ဲ့ကြောင့်မာနမကြည်မီဖို့တည်ရည်ကြည်တယ်ကျွန်တော်တို့ထက်ချမ်းသာတဲ့လူများများစွာရှိတယ်ကျွန်တော်တို့ထက်အောင်မြင်တဲ့လူများများစွာရှိတယ်မှန်ပါတယ်ကျွန်တော်တို့ထက်နှိမ်ချတဲ့လူကိုကူညီပေးရမယ်ဆင်းရဲသောသူကိုမဆာခြင်းကဘုရားခင်ကိုချီးငှားခြင်းဖြစ်တယ်သူပြန်ဆက်မယ်လို့ပြောတယ်သူကတော့ကျွန်တော်တို့လက်ရှိအခြေအနေကိုကိုယ့်ကိုထင်သင့်နေတဲ့ဒါရွေ့ထင်တယ်ဆိုရင်နောက်ကိုကရောက်နေပြီထင်တဲ့အတွက်မရောက်သေးတဲ့နေရာရောက်ပြီထင်တဲ့အတွက်ပို့ခြင်းတဲ့ဘုရားအော်မင်းရောက်နေပြီလို့မင်းထင်နေတော့အမှပဲနေတော့ဆိုတော့ကျွန်တော်တို့ထက်ရောက်နိုင်စရာအကြောင်းမရှိဘူးဒါကြောင့်မာနထောင်သွားခြင်းကိုတော့ဘုရားခင်လုံးဝမနစ်သက်ဘူးနှိမ်ချခြင်းကိုဒါ၍နစ်သက်တဲ့ဘုရားဖြစ်တယ်။သုတ်တန်ညခန်းကြီး၁၆ငယ်၅မှာမာနကြီးသောသူအပေါင်းတို့ကိုဘုရားခင်ဆက်ဆုပ်ယွန်ရှာတော်မူ၏။သူတို့သည်အသင်းဖွဲ့တော်လဲအပြစ်တန်နဲ့မလွတ်ရကြ။ကောင်းကင်နေမှန်မင်းသုံးပုံတစ်ပုံကြာဆင်းသွားတယ်။အဖွဲလိုက်ဖြစ်တယ်အများမဲနိုင်မဟုတ်ဘူး။တော့တေဖို့ညိပေမဲ့ဘုရားခင်ကတော့မလွတ်စေရဘူးလို့ပြောတယ်။ဒါကြောင့်ဘုရားခင်ကမာနကြီးသောသူကိုတော့မကြိုက်ုံတတ်တမို့ဆက်ဆုပ်ယွန်ရှာဒါကြောင့်ကျွန်တော်တို့ဘုရားရှိခိုးလဲမာနမကြီးကြဆိုနဲ့ဒီခါလေးမှာဝိညာဉ်မာနအခုတော့ကျွန်တော်အဲ့ဒါခဏခဏပြောမိတာဘယ်သူပဲဝါအောင်မှကျွန်တော်ပြောတော့မဟုတ်ဘူးနဲ့စိတ်ထဲမှာအရင်နိုးစော်နေကျွန်တော် HIC ဒီထက်အများကြီးတိုးတက်မယ်ဒီထက်အများကြီးကျွန်တော်တို့ဘုရားဖြစ်တော်ကိုထင်ရှားတော်မှာဖြစ်တဲ့အတွက်ဘုရားကတာ၍ကျွန်တော်တို့ကိုတုံတင်နေတယ်လို့ကျွန်တော်ခံစားရတယ်ကျွန်တော်တို့ဆူတောင်းလို့ဒုံငယ်တိုင်းငယ်ချက်ချင်းနမိတ်လာထင်ရှားပြီးတော့မှတိုးနေတဲ့လက်တွေရှည်လာအောင်တော့နော်မပါလာတဲ့ချက်တော့တွေချက်ချင်းခြေတော့ပြန်ပေါက်လာအောင်တော့ဘုန်းကြီးရှင်အားလုံးဖရားဟုတ်ပဲပြန်ပေးရမယ်ကျွန်တော်ဆူတောင်းလို့ကျမဆူတောင်းလို့မပြောကြစို့နဲ့တော့ဟာလေလုယာဖရားခင်ပေးလို့ဒါလည်းရတဲ့ကောင်းကြီးတွေဖြစ်ပါတယ်လက်ကိုတီးတဲ့ဖရားကိုချီးမွမ်းရအောင်အာမင်ဟာလေလုယာသုတ်တန်ချန်ခန်းကြီး16အငယ်ခုနှစ်မှာလူကျင့်သောကျင့်တို့ကိုဖရားခင်နှစ်သက်စေတော်ခါတယ်ဟုတ်ပြီအဲ့တော့ဒီခေါင်းစဉ်လေးကိုကျွန်တော်တို့အသွားခင်လေးမှာအာသုတ်တန်16 19ဆက်ပြောရအောင်စိတ်နှိမ်ချသောသူတို့နဲ့ပေါင်းဖော်၍စိတ်နှိမ်ချခြင်းသည်မာနကြီးသောသူတို့နဲ့ဆက်ဆံ၍လူယူသောဥစ္စာကိုဝေမျှခြင်းတည်းဒါ၍ကောင်းဤဟာလေလုယာနှိမ်ချရင်းနဲ့ကျွန်တော်တို့ပေးစရာမရှိရင်တော့မှနောက်ဆုံးနှိမ်ချရင်းနဲ့ကျွန်တော်ဝေစရာမရှိရင်တော့မှနှိမ်ချရင်းနဲ့ကျွန်တော်တို့ဘသူ့ကိုမှကောင်းကြီးမပေးနိုင်ရင်တော့မှသင်နှိမ်ချဆိုတာတက်ရှိခြင်းကြောင့်ယခင်ကနှစ်သက်တယ်ဟာလေလုယာတို့တော်လဲပေးကမ်းနေဆိုရင်တော့စိုက်စရာမျိုးစေ့ကို၎င်းအစာဟာရကောင်ဘုရားခင်ကပေါ်မြတ်စွာပေးမှဖြစ်တဲ့အတွက်စာဒီတုတ်တန်စရာဖြစ်တဲ့ရှောလုံးမုံကကျွန်တော်တို့ကိုပေါ်လွင်အောင်ပြောနေတာပဲဖြစ်တယ်ဘုရားကကျွန်တော်တို့ကိုနှိမ်ချရင်တော့ကျွန်တော်တို့နှိမ်ချမှာမဟုတ်ဘူးနှိမ်ချပြီဆိုရင်သူ့ရဲ့ formula ကမြင့်တက်ဖို့ပဲရှိတယ် hallelujah ဒါပေမဲ့သူနေရာမှာဒီညမှာကျွန်တော်တို့ပြောနေတာတော့မာနကြီးတဲ့သူတွေနဲ့ဆက်ဆံပြီးလူယူတဲ့ဥစ္စာတွေနဲ့သူတော်ကောင်းလို့ပြီးတော့မှအော်ပေးဝေတာထက်ဆိုင်ရင်เนาะပေးဝေတာလည်းဆိုင်ဥမာမတရားသောစီးပွားရေးနဲ့ကျွန်တော်တို့ဆက်ဆံမိလို့အဲ့ဒါကိုကျွန်တော်တို့ကငွေတွင်းကြီးပိုက်ထားတဲ့အတွက်လူတွေကိုပေးဝေပေးနေတာထက်ဘာမှမပေးနိုင်ရင်နေအောင်တော့စိတ်နှိမ်ချတဲ့သူတွေနဲ့ပေါင်းဖော်ရအောင် hallelujah အာနည်းနည်းတော့ရရဖြစ်တယ်ကျွန်တော်တို့အားလုံးဒီရောက် digest လုပ်ပြီးတော့ဆက်လက်သွားဖို့ရံပြည့်ဖြစ်တယ်အဲ့ဆိုရင်ဒီနေ့နောက်ဆုံးညီကုန်းချုပ်ပြန်တော့ကဘုရားခင်ကသူ့အကြိုက်ကိုကျွန်တော်တို့ပြောနေပြီကျွန်တော်တို့အဲ့ဒါတွေလိုက်လို့ရဘာတွေကောင်းကြီးရမလဲဆိုတဲ့အရာမြောက်များစွာရှိတဲ့ထဲမှာပါတစ်ခုတော့ကျွန်တော်ယူဆောင်လာတဲ့အရာကတော့ဗာလဲဆိုတော့နံပါတ်5 one of the blessings God gave us when he takes pleasure in us ဟောရဘုရားကကျွန်တော်ရဲ့တက်တာကိုနှစ်တက်တဲ့အခါသူပေးတဲ့ကောင်းကြီးအများကြီးတဲ့တစ်ခုကိုကျွန်တော်တို့တုတ်တန်ကြတဲ့ခါနေ့ဆွဲထုတ်ကြည့်ရအောင်တုတ်တန်16ငယ်ခုနှစ်မှာလူကျင့်သောအကျင့်တို့ကိုတဲ့ထာဝရဘုရားသည်နှစ်သက်တော်ကထိုသူဤရန်သူကိုပင်သူနဲ့တင့်တင့်စေတော်မူ၏ဟာလေလုယာရန်သူဆိုလို့ကျွန်တော်တို့မှာတိုက်ခိုက်နေရရန်သူတွေတော့ကျွန်တော်တို့အာဒီယုံမှာကြောင်းမှာမိသားစုမှာတမောရှင်မျိုးထဲမှာတမောရှင်တငယ်ချင်းထဲမှာအဲဆိုအသိတော်မှာပဲလေကျွန်တော်တို့ကိရိကထ sorry ဒီကျွန်တော်တို့ဒီခါလေးမှာကတောက်ကစားဖြစ်တာတွေရှိကောင်းရှိနေတယ်ဆိုတော့ဒါပေမဲ့ဒီနေရာမှာတော့သူ့ကိုမနာလို့တဲ့ဘောင်းချန်ခန်းကြီး26ငယ်26 29မှာဆိုရင်ဤဇက်ကိုမနာလိုတဲ့ဖိလိတိမင်းအပြီးမလဲမင်းကိုယ်တိုင်ကမောင်းထုတ်ပြီးသားဒါပေမဲ့ဤဇက်ကိုပြောတယ်မင်းဒီကနေဘယ်မှမသွားနဲ့ဒီမှာပဲနေ submission ချီးရရာလေးကိုစိုက်အဲ့ဒါနာခံခြင်းเนาะအဲ့မှာနှိမ်ချပါဘယ်မှမသွားနဲ့ဒီမှာနေနှိမ်ချခြင်းဘုရားစကားကိုနားထောင်ခြင်းဒါတွေအားလုံးကိုတွေ့ရတဲ့ခါမှာဤဇက်ကတနစ်ချင်းနဲ့မှာပကြအဲ့နေတဲ့အဲ့ဒီညင်မှာမိုးခေါင်တဲ့အရာမှာစိုက်တာတနစ်ထဲမှာအစတည်းရရှိသွားဟာလေလုယာအဲ့ဒါနိုင်မရက်တက်မှုเนาะဘာဆက်ပြောလဲဆိုတော့ဒီရဲ့ရန်သူတွေနဲ့ငါသိမျက်စေပဲဆိုတဲ့စကားအဲ့မှာပြန်ပြီးတော့အတီးပြုတ်တယ်ဘလို့တွေ့ရလဲငွေ26မှာအပြီးမလဲမင်းနဲ့သူ့ရဲ့ဆွေတော်တွေအားလုံးကလာပြီးတော့ဘူချုပ်တွေကလာပြီးတော့ဂေယာရက်မှာရှိတဲ့ဣဇက်ရှီကိုလာပြီးတော့မှစကားလာပြောတဲ့အခါဣဇက်ကမင်းတို့ငါ့ကိုကြည့်မရလို့မြင်ပြင်းလို့ငါ့ကိုမောင်းထုတ်ပြီးသားဘာလို့လာလဲလို့ပြန်မေးရတယ်ဘာလို့ဆိုတော့သူတို့မောင်းထုတ်ပြီးသားသူတို့ကို reject လုပ်ထားပြီးသားဆိုတော့ဒီနေ့ကျွန်တော်တို့ကို reject ထားတဲ့အရာတွေပါလေရှိတယ်ကျွန်တော်တို့ကိုတွန်းကန်ထားတဲ့အရာတွေပါရှိတယ်ကျွန်တော်တို့မရနိုင်တော့ဘူးလို့လူတွေကတရားဝင်ပြောထားတဲ့အရာတွေပါလေရှိတယ်မင်းကငါဘယ်တော့မှယာထူးမတိုးတော့ဘူးပြောထားတာရှိသလားမင်းဘယ်တော့မှဒီခွင့်ရမှာမဟုတ်တော့ဘူးပြောထားရှိတာမင်းကဘယ်တော့မှဒီရမပေးတော့ blacklist လို့ဘယ်သူကပြောထားလဲအဲ့ဒါတွေအားလုံးပြန်ရချင်တယ်ဆိုရင်တော့ဘုရားထဲမှာသူ့အကြိုက်ကိုလိုက်ပြီးတော့တက်ရှိရအောင်
လူအကြိုက်ကိုအသက်ရှင်ခြင်းက man pleaser လို့ခေါ်တယ်ဒါပြဘုရားကိုအသက်ရှင်ခြင်းက god pleaser ဘုရားကိုကောင်းကြီးပေးတော်သူဘုရားကိုနှစ်သက်စေတော်သူ hallelujah ကျွန်တော်တို့ကဘုရားကိုနှစ်သက်စေတယ်ဆိုရင် तू ပေးမဲ့ကောင်းကြီးရပါလေကျွန်တော်တို့တစ်ချိန်လုံးကတွန်းကန်ခဲ့တဲ့သူများပင်ကျွန်တော်တို့ကောင်းကြီးကိုပိတ်ဆို့ထားတယ်ကျွန်တော်တို့ရေရင်းကိုပိတ်ပေးတဲ့ phility လူတွေကိုပြန်ပြီးတော့ကျွန်တော်တို့စီကိုပြန်လာစီမှာဖြစ်တယ် hallelujah သူတို့ကဘာကြောင့်လာလဲလို့ပြောလဲဆိုတော့ထာဝရဘုရားတည်တဲ့တင့်ဖက်မှာရှိတော်မူကြောင်းကိုငါတို့အမှန်သိတယ်လို့တဲ့လာခဲ့တာဖြစ်တယ် hallelujah ဒါကြောင့်ဘုရားကိုကျွန်တော်တို့ဘုရားရဲ့ဦးစားပေးကိုနားလည်ပြီးဘုရားရဲ့အကြိုက်ကိုကျွန်တော်တို့အသက်ရှင်လာပြီးနားခံခြင်းနဲ့ဆက်ကပ်ခြင်းနဲ့နှိမ့်ချခြင်းနဲ့အသက်ရှင်လာတဲ့အခါမှာတော့ကျွန်တော်တို့တစ်ချိန်လုံးကမင်းတို့ငါကြည့်မရဘူးမင်းတို့မလာနဲ့တော့မင်းတို့တွေကိုမင်းတို့အမျိုးတွေငါတို့လက်မခံအောင်စားသဖြင့်နောက်ဆုံးသင်လျှောက်ထားတဲ့ application တွေကို reject ဖြစ်ခဲ့အောင်တော့ဘုရားခင်ရဲ့အကြိုက်ကိုလိုက်ပြီးအသက်ရှင်လာတဲ့ဒီနေ့မှာတော့ဘုရားရဲ့အတူပါရှိခြင်းကိုတို့မြင်တဲ့အခါမှာလိုလိုချင်းချင်းတို့ကလာပြီးတော့ချင်းကပ်လာတော့မှဖြစ်ပါတယ်ဘုရားဘုန်းကြီးပါစေဒါကြောင့်ဘုရားရဲ့ဦးစားပေးနဲ့ဘုရားရဲ့အကြိုက်ကိုကျွန်တော်နားလည်ပြီးလိုက်လျှောက်တယ်ဆိုရင်တော့ငါတို့ဒီတင့်ကိုမတိမခိုက်ဂျေဇူးကိုသာပြု၍ငြိမ်ဝှက်စွာလွတ်လိုက်သည်ဤသူတင်းတင်းငါတို့ကိုအပြစ်မပြုရအောင်ငါတို့တစ်ဖက်တင်းတစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂရိထား၍မိတ္တဟာယဖွဲ့ကြဆိုတင်းတင်းထာဝရဘုရားကောင်းကြီးပေးတော်သူဖြစ်ပါ၏လူတွေကကျွန်တော်တို့ဘုရားကောင်းကြီးခံတော်သူလို့ဒီမှာပြူလာတော့မှာဖြစ်ပါတယ် hallelujah တစ်ချိန်လုံးကတင့်ကိုအတင်းပြောတဲ့သူတွေတစ်ချိန်လုံးကတင့်ကိုကန်ထုတ်ခဲ့တဲ့သူတွေတစ်ချိန်ကတင့်ကို reject လုပ်ခဲ့တဲ့သူတွေကပင်လေသူတို့တမယိုးကြတဲ့ကိုခင်းချင်တာမဟုတ်တော့တင်းနဲ့အတူပါရှိတဲ့ဘုရားကိုတို့ကကြီးစမ်းချင်တာတော့မှဖြစ်ပါတယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့နေ့လယ်မှာကျွန်တော်တို့ဘုရားရဲ့ဦးစားပေးကတော့ဝိညာဉ်အသီးသီးဖို့ဖြစ်တယ်။ဘာလို့လဲ။အဲ့ဒီသီးဖို့ဆွမ်းတက်တည်လဲ။သူနဲ့ထိဆက်နေလို့ကတော့ဝိညာဉ်အသီးသီးဖို့သူကဆွမ်းအားကိုပေးပြီးသားဖြစ်တယ်။အဲ့ဒါသူ့ရဲ့ universal priority သူ့ရဲ့ဦးစားပေးအမြဲတမ်းမှန်ကန်နေတဲ့ဦးစားပေးကတော့ဝိညာဉ်အသီးသီးဖို့ဖြစ်တယ်။ဒုတိယနဲ့အရေးကြီးဆုံးကျွန်တော်တို့တယောက်စီတယောက်အရေးကြီးတာသူ့အကြိုက်ကိုကျွန်တော်တို့သိပြီဆိုရင်ပေးမှာတော့ပေးကမ်းမှာတော့နာခံခြင်းနဲ့ပေးကမ်းပဲလူတန်းမှာတော့စက်ကတ်ခြင်းနဲ့လူတန်းပဲနှိမ့်ချခြင်းနဲ့တက်ရှင်ပဲဘုရားရဲ့အကြိုက်ကိုနားလည်ပြီးတော့လိုက်ရှောက်မယ်ဆိုရင်တော့ကျွန်တော်တို့တက်တာမှာဘုရားတင်းရဲ့ရန်သူတွေကိုပဲတင်းနဲ့တင်းမျက်စီပဲတဲ့ဟာလေလုယာတင်းမရထိုက်တော့ဘူးလို့ထင်တယ်တင်းကိုတင်းအကျိုးကိုဖျက်ဆီးနေတဲ့ရန်သူကပဲလင်တို့ကိုယ်တိုင်ကလိုလိုချင်းချင်းလာပြီးတော့မှမိသားလာဖွဲ့တော့မှဖြစ်ပါတယ်ဒီနှစ်မှာပိတ်နေတော့တကားတွေ reject ခံရတဲ့ PR တွေ oh pass approval တွေဒီနေ့ယေရှုနာမနဲ့တကားဖွင့်လှစ်ပေးတယ် hallelujah ယေရှုနာမနဲ့ချိန်ညာတယ် oh ဆောင်ဆန်းနေတဲ့ approval တွေ oh အလုပ်သစ်တွေ oh မျက်နှာตาတွေကျွန်တော်တို့စူးစမ်းလို့မရနိုင်တော့တဲ့ຢာတွေကိုဘုရားခင်ကငါ့ကိုနာခံပြီးတက်ရှင်နေဆိုရင်တစ်ချိန်လုံးကတင်တဲ့ရန်ဖက်ဖြစ်နေတဲ့သူတွေကိုပဲငါကတင့်ဖက်ကိုပြန်လှည့်လာစီမှာဖြစ်ပါတယ် hallelujah လက်ကုပ်တီးလဲຢာကိုချီးမွမ်းကြပါစို့အလုံးမတည့်ရပြီးတော့မှကျွန်တော်ရဲ့စန္ဒကျွန်တော်တို့ဆိုတဲ့ရှင်းလေးတိုင်းမှာပဲကိုယ်တော်ဆန္ဒကိုကျွန်တော်နားလည်ဖို့အတွက်ဝိညာဉ်တော်ကလမ်းကြတယ်။လိုက်လျှောက်ဖို့ကတော့ကျွန်တော်နဲ့မိတ်ဆွေဆုံးဖြတ်ရမှာဖြစ်ပါတယ်။တကယ်လို့ဆုံးဖြတ်တဲ့ဆိုရင်မဆတော့ရှင်ဝိညာဉ်တော်ကလည်းဆက်လက်မဆမယ်။ဘုရားအကြိုက်ကိုလိုက်လုံနိုင်လိုက်လုံနိုင်လိုက်လုံနိုင်တဲ့ခါမှာတော့တစ်ချိန်လုံးကကျွန်တော်တို့ကိုပိတ်ဆို့ခဲ့တဲ့အရာများကပဲပြန်ပြီးတော့တကားပွင့်လင်းခြင်းတွေရောက်ရှိလာမှာဖြစ်ပါတယ်။2023မှာနင်းနင်းလာလာတင်ညှော်လင့်နေရတဲ့ဟောအသက်ဆိုင်ရည်တွင်းတွေနော်ယေဟောဘုကဲ့သို့ရည်တွင်းတွေစီစဉ်ဖို့မိသားစုတန်းမှာပြန်လဲပြီးတော့မေတ္တာလမ်းဆန်းဖို့စီးပွားရေးပြန်လဲဆင်ပြေဖို့ဟောလုပ်ငန်းတွေပြန်လဲဆင်ပြေဖို့အလုပ်သစ်တွေပြန်ရဖို့ထောက်ရအောင်အားလုံးဘုရားရဲ့ဦးစားပေးဘုရားရဲ့အကြိုက်ကိုလိုက်ပြီးတော့အသက်ရှင်ဖို့တယောက်စီတန်းဘုရားရှင်ကောင်းချီးပေးပါစေအာမင်